င်္ဂါပါ DPP Debate အစီအစဉ်ရဲ့မီဒီယာပြည်ပြင်းပြောင်းလဲရေးဘယ်ကိုဥတည်နေလဲဆိုရဲခေါင်းစဉ်နဲ့ဆွေးနွေးနေတာဒုတိယပိုင်းရောက်ပါပြီ Debate ဆွေးနွေးမှုတစ်ခုလုံးကိုခြုံပြီးတော့တုံးတက်ပြီးတော့ကတ်တုန်းရေးဆွဲမဲ့ကတ်တုန်းဆရာနဲ့မိတ်ဆက်ပေးကြပါတယ်ကတ်တုန်းဆရာကိုအားကာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပထမပိုင်းမှာဆွေးနွေးခဲ့တော့ကကျွန်တော်အစိုးရတစ်အနေနဲ့ Public Media တွေဈေးဖယ်ထားတယ်ဆိုတော့ဖြေထွက်လာတယ်ပေါ့နော်အဲ့တော့ဆရာဦးတစ်စိုးကိုမြင်နေနိုင်ငံပိုင်းမီဒီယာတွေကဟို public media တွေအားပေးပြီးတော့နောက်ကိုဆုတ်သွားဖို့ဒီပြန်ကြားရေးမှာအရင်ကအဲ့လိုမျိုးမူဝါဒမရှိဘူးလားဥပမာဆိုဒီမိုကရေစီမှာဆိုလို့ရှိရင် public media တွေပို့ပြီးအားပေးတဲ့နေမဟုတ်ဘူးလားပြီးခဲ့တဲ့အချိန်မှာတော့state media ကိုကျွန်တော်တို့ကအများပြည်သူဝန်ဆောင်ပေးမဲ့ media အဖြစ်ကျွန်တော်တို့ကပြောင်းမယ်ပေါ့သတင်းစာရောရုပ်သံလွှင့်ရောပြောင်းမယ်ပေါ့ဒီလိုပြောင်းဖို့လဲလောတောင်ဆွဲခဲ့ပြီးသားအတိပြုပြီးသားတက်ဆိုင်ရာ community ရာသဘောမတူတဲ့အတွက်ကြောင့်ဒါကအစိုးရလည်းပါပါတယ်အတော်ပါလီမန်လည်းပါတယ်သဘောမတူတဲ့အတွက်ကြောင့်ကျွန်တော်တို့ကဒါပြန်ရုပ်သိမ်းရတဲ့အနေထားဖြစ်တယ်အခုတကယ်တမ်းအစိုးရတည်းစတဲ့အခါမှာကျွန်တော်တို့မြင်တာပြန်ကြိုင်းဝန်ကြီးဌာနတော့ရှိပါမလားဆိုတာအများကြီးကျွန်တော်တို့စဉ်းစားကြကြတယ်ဒါမှမဟုတ်ပြန်ကြိုင်းဝန်ကြီးဌာနရှိလာတယ်ပေါ့အရင်တော့လည်းပြည်သူ့ကိုဗိုလ်ပြုပြီးသွားခဲ့တဲ့စနစ်နဲ့သွားတယ်အခုလည်းပြည်သူ့ကိုပဲကျွန်တော်တို့ကအခြေပြုပြီးတော့သွားမယ်ပြည်သူ့ရဲ့သတင်းတွေနေပေါ့နေစဉ်စာဝန်တွေသတင်းတွေနောက်တစ်ခါအစိုးရလုပ်တဲ့သတင်းဒါတွေအားလုံးကျွန်တော်နိုင်ငံအတွင်းမှာအလုံးသိအောင်ချပြမယ်ဆိုတဲ့ပုံစံနဲ့ပဲဒီ state media တွေက session တမ်းမယ်ဆိုတဲ့သဘောတော့တွားတာပေါ့နော်ဒါပေမဲ့လည်းအခုချိန်မှာတော့ခုနကပြောတဲ့ public service media မျိုးတွားမယ်ဆိုတာမျိုးကတော့ကျွန်တော်တို့သိမကြရတော့ဘူးလေဒါပေမဲ့လည်းသူတွားမယ်လို့လည်းတစ်ဖက်ကတော့ပြောနေတာလည်းရှိပါတယ်အဲ့တော့သို့တော်ဒါကအစိုးရရဲ့အပိုင်းမှာ private media တွေနဲ့ပတ်သက်လို့တော့ private media တွေကိုဘာလုပ်ပါမယ်ဆိုတဲ့ရွယ်ချက်မျိုးကတော့အစိုးရမှာမရှိပါဘူးဟုတ်လားဒါတွေကိုနောက်ထားမယ်လို့ဟာရှေ့ထားမယ်လို့ဟိုဘေးဖယ်ထားမယ်လို့ဒါမျိုးတော့မရှိဘူးအားပေးမယ်ဆိုရင်အားပေးမယ်ဆိုတာကတော့မရှိကြတော့မရှိဘူးဘာလို့တော့ဒီဖြစ်လာတဲ့ပြန်ကြိုင်းဝန်ကြီးကိုယ်တိုင်ကဟလာ interim press council ပေါ့အခု news media council လာတဲ့လူကြီးပဲကျွန်တော်မြင်တာကတော့သူအားမပေးဘူးတော့မဖြစ်နိုင်ဘူးဘာလို့ဆိုကိုယ်တိုင်လည်းပုံနှိပ်တယ်ကိုယ်နဲ့လဲစာအုပ်ထုတ်တယ်။နည်းနည်းလေးတော့ပြနေထားတာ။ဒါတော့သွားမေးမှသိမှာကျွန်တော်မြင်ရတော့အဲ့လိုမျိုးလာတဲ့အတွက်ကြောင့်အစိုးရမူဝါဒအရာတော့ကျွန်တော်မြင်တာကပုဂ္ဂလိကမီဒီယာတွေကိုဖေးဖယ်မဲ့ဟာမျိုးတော့မဟုတ်ဘူးပေါ့နော်။သို့သောဟိုတွားတဲ့စနစ်ကတော့ဒါကုနာလက်တွေပေါ့ဒါကုနာဆရာတို့အားလုံးမြင်နေရတဲ့ပုံစံမျိုးကတော့ဒါဝိုင်းဆွင်းတွင်တွေ့ရမှာပေါ့ခင်ဗျာ။ပြန်ကြ ాయి ဝင်ဌာနဆိုတာကလုံခဲ့တဲ့နှစ်ပေါင်းများစွာတည်းကဘာလို့အပြန့်ကြေးရန်တရားတစ်ခုထဲလေဘာမှသိမထူသေးဘူးပေါ့နော်အခုချိန်ဒီပုံစံခွဲထဲမှာပဲရှိနေတော့မယ်ဝင်းကြီးတယောက်တည်းကနေပြောင်းယုံနေတယ်ဒီဝင်းကြီးဌာနတစ်ခုလုံးပြောင်းသွားနိုင်မှာမဟုတ်ဘူးဝင်းကြီးဌာနတစ်ခုလုံးကပြန်ပြီးပြင်ပြောင်းလဲလုပ်ဖို့လိုတာပေါ့အ ਨੇ ဆုံးအစ်စ်တန်းပေါ့ကျမတို့နေ့စဉ်ဖတ်နေရတဲ့သတင်းစာမြင့်ကိုပဲ90ခုနှစ်ကသတင်းစာ2010ကသတင်းစာရှင်ကြည့်လိုက်အတူတူပဲဖြစ်နေတော့မယ်ဆိုတော့အဲ့ဒါလေးကိုအရင်တော့ဗိုလ်ချုပ်မှုရေးတန်းရွှေနေရမှာအခုဒေါအောင်ဆန်းစုကြီးဖြစ်လာတယ်ပေါ့အဲ့လိုပြောချင်တာဟုတ်ကြပါပြီ။ပြည်ထိုင်ဝန်ကြီးဌာနအကြောင်းပြောနေတာပါ။ပြည်ထိုင်ဝန်ကြီးဌာနအနေနဲ့ဝန်ကြီးတော့ပြောင်းသွားတယ်။ဒါပေမဲ့ဒီ institution ရဲ့ detail နဲ့လေပတ်ဒီလူတွေနဲ့ပဲလေပတ်နေတော့ပဲ။ဆိုတဲ့အတွက်ဒီရန်တရားအဟောင်းကြီးကိုပြန်ပြီးတော့ပြုဝင်ပြောင်းလဲမှတာရန်တရားအသက်တစ်ခုဖြစ်လာမှာ။ public media တွေရဲ့ရည်သွေးမြင့်မို့လို့တို့ဆိုရပိုင်မီဒီယာတွေကိုလည်းတကယ့်ကိုလူတို့ဝန်ဆောင်မှုပေးတဲ့မီဒီယာဖြစ်ဖို့ရအည်သွေးမြင့်မှုလို့ကိုလို့နေတာဒီတိုင်းထားလို့ကိုမရအောင်သတင်းရတာမှအစားခုမျက်နှာပုံးသတင်းမှပါတာကိုယ့်ရဲ့ opinion တွေထည့်ပြီးရေးထားတဲ့သတင်းမျိုးတွေမကြခဏတွေ့နေရတော့အရင်တိုင်းပဲဘာမှသိမ့်မပြောင်းဘူးသတင်းတွေမှာတော်တော်များများအကုန်လုံးလို့ကျွန်မပြောတော့တော်တော်များများဒီတိုင်းမဖြစ်နေတော့ဘူးဆိုတော့ဒါလေးကိုကကျွန်တော်တို့အဲ့ဒီထည့်ရဝန်ထမ်းတွေသတင်းရနေတဲ့သူတွေဒီရန်ရားကြီးတွေဝန်ထမ်းတွေတော်တော်များများပြောင်းဖို့ပြောင်းမရမလုပ်ဖက်နဲ့တော့ဘာမှမပြောင်းတော့ဆရာဟုတ်လားကျွန်တော်ဟိုလက်ခံပါတယ်ဆရာမပြောတာလေဒါပေမဲ့ဒါတကယ်လုပ်ခဲ့တဲ့ဟာပါကျွန်တော်တို့ကဘာကြောင့်လဲဆိုတော့ public service media ကိုသွားမယ်ဆိုတော့ဗဇက်ကအော်လို့မရဘူးတကယ်ကိုကျွန်တော်တို့ကအခြေခံအစားပြောင်းရတာ public service media ဆိုတဲ့သဘောရဲ့အခြေခံကဘာလဲဆိုတော့နိုင်ငံတွင်းမှာရှိတဲ့အယုတ်အလက်အမြန်မြွေအားလုံးကတပြေးညီတည်းမှာဒီသတင်းတစ်ပုဒ်ကိုသတင်းလို့ရပုံစံအတိုင်းပေါ့နော်သူကတိကိုတိရမယ်ဥမာဟလာတူတာကောင်မှာထင်းချောက်ကောင်းနေတယ်ကချင်ကလေးလေးတယောက်ကလည်းကျွန်တော်တို့ဒီရန်ကုန်မှာထုတ်တဲ့သတင်းစာမျိုးသူဖတ်နိုင်တယ်ပေါ့နော်တဘောကအဲဒါမှမဟုတ်လေဒီထုတ်တဲ့သတင်းကိုသူကြားနိုင်တယ်ဆိုတဲ့ဟာမျိုးကျွန်တော်တို့ကယူရပါတယ်အဲ့လိုသွားတဲ့အခါမှာအစိုးရ propaganda တွေပဲကျွန်တော်မသိဘူးကျွန်တော်လုံးလည်းမလုပ်ချင်ဘူးကျွန်တော်တို့ဝန်ထမ်းတွေမေးကြည့်ပါပြန်ကြားရေးရအဲ့ဒီမှာသတင်းနဲ့စာနေစမှာလုပ်တယ်မြန်မာတက်မှလုပ်တယ်သူတို့ရောဘယ်ကိုသွားကြင်လို့ထင်လဲဆရာတို့အားလုံး journalist တွေပဲသူတို့ဘယ်ကိုသွားကြင်သူတို့အမှန်ရေးကျင်တာပဲအားလုံးက editorial ဟလာ guideline ဆိုတာရှိပါတယ် editorial policy ကဘယ်သူကိုင်လဲဒါတော့ကျွန်တော်မပြောတတ်ဘူးသို့တော့ကျွန်တော်တို့ပြုပြင်ပြောင်းလဲဖို့အတွက်ကတော့နိုင်ငံတကာအဖွဲ့အစည်းတွေကောဟလာနောက်တစ်ခါကျလို့ရှိရင်ပြည်တွင်းအဖွဲ့အစည်းတွေရောစာနယ်ဇင်းကောင်စီရာလူမျိုးတွေကောကျွန်တော်တို့စီမှာလာပြီးတော့သင်တန်းတွေအများကြီးပေးခဲ့ဒါပြီးခဲ့တဲ့9နှစ်အတွင်းဆိုတော့သင်တန်းတွေကပေးပြီးတော့ပြီးသွားတော့ပေါ့အဲဒီလိုလည်းဖြစ်တော့ဖြစ်နေတယ်ကျွန်တော်ပြောနေတာနော်ဒါမျိုးလေးတော့လည်းရှိတော့ဆရာမကျွန်တော်အဲ့ဒါလေးပြန်တင်ပြတာတစ်ခါမှလည်းပြန်ကြည့်လို့ရှိရင်ဒီနိုင်ငံပိုင်းမီဒီယာတွေကဒီကြော်ညာနဲ့ပတ်သက်ပြီးတော့ပေါ့နော်တို့ကဆရာပြောသလိုအများပြည်သူပိုင်းမီဒီယာလုတ်ချင်တယ်ဒါဆိုဘာဖြစ်လို့ကြော်ညာရေးလက်ခံနေလဲပြည်သူငွေနဲ့ run နေပြည်သူရဲ့အခွန်တုံးနဲ့ရတဲ့ပတ်စံကိုသူယူတယ်ပြီးတော့ဒီမှာဝန်ထမ်းတွေပြန်ခန့်တယ်ပြီးတော့ကြော်ညာရေးလက်ခံတယ်အဲ့တော့ public media တွေရှင်းတမ်းဖွံ့ဖြိုးဖို့အတွက်
จอญาญามาဖြစ်มาအဲ့တော့ကျွန်တော်တို့ပုဂ္ဂလိယမီဒီယာတွေမှာจอญาမရအောင်ဘာဖြစ်လို့လဲဆိုတော့နိုင်ငံပိုင်မီဒီယာကြီးကရှေ့ကနေပြီးတော့ကာစီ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 နဲ့နှစ်ပေါင်းများစွာခံလာတဲ့အတွက်ကြောင့်ဆိုတော့ကိုနေထုံးနိုင်အဲ့ဒါအဲ့တော့အစိုးရအပြောင်းလဲကာလမှာပြည်ချိုင်းဝင်ကြီးဌာနမရှိသင့်ဘူးဆိုတဲ့အထိကျွန်တော်တို့ပြောတာဒါပေမဲ့ဒေါက်ဆန်းစုကြည်ကရှိတယ်တယ်လို့ပြောခဲ့တယ်ရှိတယ်တယ်ဒါပေမဲ့ဟိုဟာ World Economic Program မှာသူပြောခဲ့တယ်ပြည်ချိုင်းဝင်ကြီးဌာနဆက်ရှိမယ်သတင်းစာဆက်ရှိမယ်နိုင်ငံပိုင်သတင်းစာဆက်ရှိမယ်ဒါဆိုရင်ဘာလို့နှစ်ဆောင်ထားမလဲမြန်မာလင်းလဲထားတယ်ကျေးမုံလဲဆက်ထားတယ်နှစ်ဆောင်ထားတယ်နော်ဘယ်ဆောင်ပေါင်းလိုက်လို့ရလဲဆောင်ပေါင်းလိုက်ကျေးမုံလင်းဆိုပြီးပေါင်းလိုက်ရတယ်အဲ့ဒါလည်းရတာပဲဆိုတဲ့အခါကျောင်းနောက်တစ်ချက်ကကြော်ညာကိုရှော့ယူတယ်ဆိုပြီးတော့ပြောတယ်သူတို့ April မှာကြော်ညာကိုတဲ့သတင်းစာစာမျက်နှာရဲ့ 30% အထိုင်းမှာကြော်ညာစားတွေပိုတိုးလာသလားလို့ကျွန်တော်အဲ့ဒါကိုကျွန်တော်ပြောချင်တာ 30% ရှော့တယ်သတင်းစာတွေဆိုဥပကျွန်တော်တို့ဆိုရင်ဒါသတင်းစာတွေဆိုရင် 25% က 25,000 ခန့်လုံးကကြော်ညာမဖြစ်စေရပါ냐သူတိုက်မူဝါဒနဲ့ရှိတယ်အဲ့တော့သူကလည်းအစိုးရသတင်းစာမှာကြော်ညာ 30,000 ခန့်လုံးထက်ပိုပြီးမယူဘူးလို့ပြောတယ်ဒါပေမဲ့ကျွန်တော်ဒီမနေ့တည်းရည်လာတယ်မနေ့ကသတင်းစာမှာ 30,000 ခန့်လုံးအထက်မှာပဲရှိတယ်ဆိုတော့ဒါတွေကိုဘယ်သူကကင်တွင်ပြီးဘယ်သူကဒါကိုကြည့်နေတယ်လဲပေါ့ဒါကဈေးကွက်အရကျွန်တော်နောက်တစ်ခုကသတင်းစာတစောင်းရဲ့တန်ဖိုးရ90နဲ့ရောင်းနေတဲ့အချိန်မှာပုဂ္ဂလိကသတင်းစာတစောင်းက200 300ဖြစ်နေတဲ့အချိန်မှာဈေးကွက်အရလည်းသူကတတ်ထားတယ်ဈေးနှုန်းရလည်းတစ်ဖက်မှာဒီပြည်သူ့ဘဏ္ဍာငွေကိုလည်းကျွန်တော်တို့ကယူထားတယ်ဒါတွေကိုကျွန်တော်တို့ကပြောင်းဖို့အရင်ဆိုရလက်ထက်မှာတော်တော်ကိုပြင်းပြင်းထန်ထန်ပြောခဲ့တာသို့တော့အဲ့ဒါတွေအကုန်လုံးဒီတဲတဲရေတုံဖြစ်သွားသလိုပဲချုပ်သတင်းစာတွေဆိုနားသွားပြီဘာလို့လဲဆိုတော့ကြော်ညာမရလို့ဟုတ်တယ်ဆိုတော့ကြော်ညာလည်းမရဘူးယက်တီပိုင်ခွင့်ရတ္တိပိုင်ခွင့်မှာဝင်ဝင်မရှိဘူးဝင်ဝင်မရှိတဲ့အချိန်မှာတစ်ဖက်ကဥပဒေလိုကိစ္စမျိုးတွေကလည်းလွတ်လပ်စွာမပေးထားဘူးတစ်ဖက်မှာလည်းဒီသတင်းရပိုင်ခွင့်နဲ့ပတ်သက်ပြီးသတင်းတောက်တွေကိုကာကွယ်ပေးတာသတင်းချက်လက်ကိုထုတ်ပေးတာအဲ့ဒါမျိုးကလည်းမရှိသေးဘူးဆိုတော့တစ်ဖက်မှာလည်း ownership ပြဿနာရှိသေးတယ်ပိုင်ရှင်တွေပေါ့ဗျာပိုင်ရှင်တွေရဲ့အနေထားကလည်းကျွန်တော်တို့အချိန်မှာနည်းနည်းဝိဝါဒခွဲစရာတွေရှိနေသေးတယ်ဆိုတော့ရေရှည်မရတည်နိုင်တော့အဲ့တော့ရင်းနှီးမြှုပ်နှံမှုအသင့်မလာအောင်အသင့်မလာတဲ့တော့ရှိထားတဲ့ဟိုပတ်စံ900ဥပမာကျွန်တော်တို့ရန်ကုန်မြို့မှာဟိုလုံခဲ့တဲ့9နှစ်တုန်းကဒီလူ9000လောက်ကပဲဈေးဝယ်နိုင်တယ်။ shopping center တစ်ခုပေါ်လာရင်အဲ့ဒီ9000ကအဲ့ဒီ shopping center ကိုသွားတယ်။နောက်တစ်ခုပေါ်လာရင်နောက်တစ်ခုကိုဆက်သွား။အဲ့လိုမျိုးပုံစံမျိုးနဲ့ရှိနေတဲ့ market ကို public media တွေကသူတိတိလေးကိုပဲဝင်ပြီးတော့မျှဝေနေရတာပေါ့။အဲ့ဒီအချိန်မှာကျွန်တော်တို့ကနောက်ထပ်နီးသစ်တစ်ခုကိုသွားမယ်။ဥပမာ broker ဈေးကိုသွားမယ်ဆိုတဲ့အခါမှာလည်းရုပ်သံပိုင်းမှာလည်းအဆင်မပြေဘူး။ဒီသတင်းစာတို့ဒီဟိုဟာဒီမှာကြော်ညာတွေလက်ခံနေတာကသူကဗါတယ်နိုင်ငံအတွက်ပြန်ပြီးတော့ပတ်စံပြန်ရှာပြီးတာလားအဲ့ကြော်ညာရေးရတဲ့ပတ်စံတွေကသူတို့ဘလို့တုံးဆက်ကြလဲဆရာဆရာလည်းအရင်လုပ်ခဲ့တာဆိုတော့ဒီကြော်ညာတွေကိုလက်မခံလို့ねပုဂ္ဂလိကမီဒီယာဖွင့်ပြသွားအောင်ဘာဖြစ်လို့အများပြည်သူပိုင်းမီဒီယာဆိုတော့ရှုံးနေမြတ်တယ်မရှိဘူးလို့ထင်ပါတယ်ဘာလို့ဆိုတော့ပြည်သူ့ကဏ္ဍတုံးနေတဲ့အတွက်ကြောင့်ဒီကြော်ညာလက်မခံမှုမူဝါဒကျွန်တော်မှမရှိဘူးလားပုဂ္ဂလိကမီဒီယာရဲ့အားသေးဖို့အတွက်ကျွန်တော်နိုင်ငံပတ်စံရှိတဲ့နိုင်ငံတော့မဟုတ်ဘူးမဟုတ်တော့အဲ့အတွက် budget ကိုပေးမယ်ဆိုရင် budget မှာလည်းဟလာကျွန်တော်တို့ငွေလုံးစွာရှိတယ်တန်မှန်ပေါ့ဟလာ capital နဲ့ garden တော့ဟန်တော့ရှိတယ်သုံးနေရတယ်ရှိတော့ဒါတွေနှစ်ဆင်ယာထားပါတယ်ဥပမာသတင်းစာတွေဆိုလည်းဘလောက်ပေါ့ TV တွေဆိုလည်းဘလောက်ပေါ့အဲ့လိုယာထားတဲ့ဟာတွေကကျွန်တော်တို့ကရအောင်ပြန်ရှာပေးရတယ်ရအောင်ပြန်ရှာပေးမှလည်းသူကရက်တည်နိုင်တယ်ဥပမာဟလာသူက department ဆိုတာရှိတယ်တော့ဌာနရှိတယ်လုပ်ငန်းရှိတယ် enterprise လို့ဟာမျိုးရှိတယ်သူဆိုရင် enterprise ပေါ့ကျွန်တော် news bureau enterprise ဆိုတော့ဒီနေ့ဌာနနဲ့လုပ်ငန်းဆိုရင်လုပ်ငန်းတစ်ခုကရှုံးလို့မရဘူးအခုနောက်ပိုင်းဆိုပို့ဆိုးတယ်ဟိုအစိုးရအနေနဲ့ကြည်နာတော့ shop monitoring လုပ်တယ်မင်း show ရမင်းလုပ်လို့မရဘူးဆိုတော့ပါလီမန်လည်းကြည်တယ်လူထုကလည်းကြည်တယ် community ကကြည်တယ်မင်း show နေဘာလို့ဒါလုပ်နေလဲလူထုတော့ခါရောက်မှာခုနကသူတုံးတဲ့ပတ်စံကိုပြန်ရှာရတာပဲအဲ့တော့အဲ့လိုရှာတဲ့အခါမှာမူးသတ်မှတ်လို့ရပါတယ်ဟလာမင်းဘလောက်ပဲကြော်ညာကိုလက်ခံလိုက်ရင်နိုင်ငံတော်ကပေးထားတဲ့ invest ပြန်ရလာရတယ်ဆိုတော့မင်းအဲ့လောက်ပဲရှာဆိုရင်မူရှိရင် तू ကကြော်ညာပြီးသွားတာပေါ့ဒါမှလည်းအဲ့မှာလည်းကြော်ညာဆိုတော့ကခုနကပြောတဲ့သက်ဆိုင်ရာ customer choice ကရှိသေးတာပေါ့နော်နှစ်90 60ဒီ mainstream ဖြစ်နေတော့မဟုတ်ဒါကျွန်တော်မဟုတ်ကျွန်တော်အခုပြန်ကြားရရလူမဟုတ်နော်ပြန်ကြားပေးခါကျွန်တော်ပြောတာမဟုတ်ကျွန်တော်ပြောချင်တာအဲ့တော့အဲ့လိုမျိုးရှိတယ်ဆရာပြန်ပြောချင်တာဆရာတို့လက်ထက်တော့ဆိုရင်ဒါကျွန်တော်မှတ်မိသလောက်ဆိုရင်ကြော်ညာတော်မှပဲကြော်ညာထပ်ပြီး discount ထပ်ပေးလိုက်သေးတယ်ဈေးလျှော့ပေးလိုက်သေးတယ်အဲ့ဒီအချိန်မှာပုံပြရသင်းစားတဲ့တွေကပေါ်လာတယ်ကြော်ညာလေးနဲ့ရက်တီပလာလို့စဉ်းစားနေတဲ့အချိန်မှာအစိုးရသင်းစားကျွန်တော်တို့နှစ်ချိန်တက်မနေကိုလျှော့ချလိုက်တယ်ကျွန်တော်ကတော်တော်ကိုလျှော့ချလိုက်တာဆိုတော့အဲ့ဒီတော့ကလည်းတော်တော်လေးထိနာသွားသေးတယ်ဟုတ်ကဲ့တကယ်တော့ကြော်ညာကိုလက်မခံဘူးဆိုတဲ့ principle က public service လောက်ရင်ရှိကိုရှိရမှာလေဒီမှာ NSK အလုံးဝကြော်ညာ free ဟို0တော့မပါဘူးပေါ့နော် NSK က broker scene ဆိုတော့ကျွန်တော်တင်ပြချင်တာ public service media law မှာကကြော်ညာရဲ့ 30% ကိုပဲ income ကျွန်တော်တို့ဝင်ငွေလုပ်လို့ရတယ်။ loan ကိုကျွန်တော်တို့တခြားမကြည့်တော့ပါအဲ့တော့ဒါကကျွန်တော်တို့ကရည်တန်းကောက်ဆွဲလို့ရတာမဟုတ်ဘူး။ international expert တွေနဲ့ဆွဲတာပါ။အဲ UNESCO တို့ကတော့အကုန်အပါဝင်ပါ။အဲ့တော့ international media support ကလည်းပါတယ်။အဲ့တော့ကျွန်တော်ဆိုလိုချင်တာတကယ်လို့များ PSM loan ကိုဒါကျွန်တော်တို့ကတကယ်လုပ်မယ်ဆိုရင်ပေါ့နော်။ဟာလာကြော်ညာက 300 ရာခိုင်နှုန်းကိုဒါရင်ဒီမှာဝင်ငွေနည်းနည်းယူလို့ရတယ်။ဒါက loan မှာပါတယ်။ဒါကြောင့်မလို့အကယ်၍များ PSM loan ရသွားမယ်ဆိုရင်ရတယ် broker team ဝင်သွားပါnewspaper ဖယ်လိုက်ခဲ့ခဏကျွန်တော်ပြောအဲ့ဒါဆိုလဲ300ခန်းလုံးမှာကျွန်တော်ကယူခွင့်ရှိတယ်ဆိုတော့
အဲ့ဆိုကြောညာတွေပြန်သွားမှာပေါ့ဆရာကြီးဒီတက်ထဲမှာကျွန်တော်တို့ဟာသတင်းစာဆရာကြီးဦးစင်လင်းရှိပါတယ်သူ့ရဲ့အမည်ကိုကျွန်တော်နားထောင်ပါကျွန်တော်ကထိဆက်ပြီးလုပ်နေတာကကျွန်တော်ကတိုင်းရင်းသားသတင်းမီဒီယာတွေနဲ့ထိဆက်ပြီးလုပ်နေတာပါအဲ့တော့ဝေးလံကောင်းဒီမှာအလုံးလုံးနေရတဲ့တိုင်းရင်းသားသတင်းတောက်တွေဟာဒီကနေ့ခွဲခြားဆက်ဆံခံရတဲ့နေရာမှာအဆိုးဆုံးခံရတဲ့လူတွေပါမြို့ပေါ်မှာကျွန်တော်တို့အဆိုးရသတင်းစာတွေနော်သတင်းတောက်တွေနဲ့ပုဂ္ဂလိကသတင်းတောက်တွေနဲ့ရှင်းရင်အဆိုးရသတင်းစာကပဲအမြဲတမ်းနော်သူနေရာရပါတယ်ပုဂ္ဂလိကသတင်းတောက်တွေဟာဒုတိယသားမှာပဲရှိပါတယ်ဒါအလားတူပဲကျွန်တော်တို့နေရီရောက်သွားတဲ့အခါကျတော့လည်းပဲအစိုးရသတင်းစာကပထမပါဒါပေမဲ့တခါကျွန်တော်တို့အခုနာမည်ကြီးပုဂ္ဂလိကမီဒီယာတွေပေါ့လေအဲ့လိုမီဒီယာတွေနဲ့တိုင်းရင်းသားသတင်းတောက်တွေနဲ့ရှင်းပြရင်လည်းပဲတိုင်းရင်းသားသတင်းတောက်တွေကအနှိမ်ခံရပြန်တယ်ဒီ state media ကလည်းပဲနေရာမပေးဘူး private တွေနဲ့ရှင်းလည်းပဲတိုင်းရင်းသားသတင်းစာတွေကသတင်းတောက်တွေကနေရာမရဘူးအဲ့ဒီခါကျဘာဖြစ်လဲဆိုတော့တိုင်းရင်းသားဒေသတွေမှာဘာတွေဖြစ်နေတယ်လဲဘာမှပြောခွင့်မရတဲ့လူတွေအသံအဲ့ဒီအသံကိုသူတို့သက်ဆိုင်နေတိုင်းရင်းသားသတင်းတောက်တွေကနေပြီးတော့သူတို့ပေးရမှာဒါပေမဲ့အဲ့ဒီသတင်းတောက်တွေကအဲ့ဒီအသံကိုပေးခွင့်ပြည့်ပြည့်ဝဝမရဘူးဒါကြောင့်ကျွန်တော်တို့ဟိုတုန်းကတိုင်းရင်းသားသတင်းမီဒီယာတောက်နေကိုနော်ကျွန်တော်တို့ဖြည့်ပေးဖို့ဘာလို့လဲဆိုတော့တတိုင်းတပြည်လုံးရဲ့အသံနေဒါကဘာလဲဆိုတော့ဒီကနေ့အစိုးရသွားနေတာကလည်းပဲအမျိုးသားပြန်လည်အသိဉာဏ်ကြီးဖြစ်တဲ့အတွက်တိုင်းရင်းသားတွေကတကယ်အမြင်ကဘာလဲတိုင်းရင်းသားဒေသတွေမှာတကယ်ဖြစ်နေတာဘာတွေလဲဓာရီကိုအစိုးရဘိုင်ကတိဖို့လိုပါလေ။ဒါပေမဲ့လို့အဲ့ဒါကြီးပဲကျွန်တော်တို့ကပြောခွင့်ဆိုခွင့်သတင်းဖော်ပြခွင့်နေမှာအကန့်အသတ်တွေသိပ်များနေပါလေ။နောက်တစ်ခါအစိုးရရဲ့အကူအညီထောက်ပံ့မှုကိစ္စတိုင်းသားတွေကိုနော်အကူအညီပေးဖို့ဂရီးကွက်တွေရှိတယ်။သို့တော့လက်ရှိနောက်ဝင်ကြီးတက်လာတဲ့ခေတ်နောက်အစိုးရတက်လာတဲ့ခါပြန်နှိမ့်တဲ့ခါမှာကျွန်တော်တို့ငကိုပေးထားတဲ့ဟာတွေအလုံးနော်အကျုံးဝင်တော့ဘူး။နောက်အသစ်ပြန်ဆွေးနွေးပါဆိုတာမျိုးနဲ့တိုင်းသားတွေရဲ့အခွင့်အရေးတွေအများကြီးဆုံးရှုံးသွားတာတွေရှိတယ်။ဒါကြောင့်မလို့ကျွန်တော်တို့တိုင်းပြည်တပြည်ဖွံ့ဖြိုးတိုးတက်ဖို့ဆိုရင်စတုထမန္တိုင်ကိုခိုင်ခိုင်ခန့်ခန့်ပြောင်းကျွန်တော်တို့ထူထောင်ရမှာဖြစ်တယ်စတုထမန္တိုင်ဟာကြာနဲ့မန္တိုင်ကြီး300နဲ့เนาะတန်းတူရည်တူကျွန်တော်တို့စိုက်ထူမပေးနိုင်ဘူးဆိုရင်ဒီတိုင်းပြည်ဟာဒီမိုကရေစီလို့ပြောနေတာဒါလင်းလဲမှုပဲကျွန်တော်အဲ့လိုပဲမြင်ပါကျေးဇူးတင်ပါတယ်ဆရာတတိယပိုင်းမှာပြည်သက်တွေကကျွန်တော်လှည့်ပေးပါမယ်အဲ့တော့ကျွန်တော်တို့ဒီဘိတ်ဆွေးနွေးပွဲကိုမလာရောက်နိုင်တဲ့9ရောင်းမြောက်စပီကာကိုကြည့်အောင်ပါThe Voice နေ့စဉ်အပတ်စဉ်ထုတ် Channel A ဒါချုပ်ကိုကျော်မြင့်ဆက်ဖြစ်ပါတယ်နိုင်ငံပိုင်သတင်းစာတွေရှိခြင်းဟာပုဂ္ဂလိကမီဒီယာတွေဟာနိုင်ငံပိုင်သတင်းစာမှာရှိတဲ့တာဝန်တွေနိုင်ငံတကာသတင်းစာတွေကထမ်းနေတဲ့တာဝန်တွေကိုမထမ်းဆောင်နိုင်ပုဂ္ဂလိကသတင်းမီဒီယာတွေကမထမ်းဆောင်နိုင်ဘူးလို့ပြောနေတယ်လို့ဖြစ်တာပေါ့နော်အဲ့ဒါဆိုရင်ပုဂ္ဂလိကမီဒီယာတွေကိုအစိုးရတက်ကမယုံကြည်တဲ့သဘောတက်ရောက်သွားနိုင်တယ်ဒါတစ်ခုနောက်တစ်ခုကပြည်သူ့ဘဏ္ဍာငွေနဲ့ရက်တီလေပတ်ပြီးတော့ပြည်သူဟိုပတ်စံနဲ့ပဲရောင်းစားတယ်ကြော်ညာလဲလက်ခံတယ်ဒီကွက်ထဲမှာတခြားပုဂ္ဂလိကကိုကြီးကိုချွန်ကိုချွန်တဲ့ဇာနဲ့လက်ပတ်တဲ့မီဒီယာတွေနဲ့လည်းအဲဈေးကွက်ထဲမှာရှင်ပြန်ရတယ်ရှင်ပြန်တဲ့အခါမှာ तू ကတော့မရှင်ပြန်ဘူးပဲထားဒါကတော့သို့တော်လည်းဈေးကွက်သဘောအရမရှင်ပြန်ဘူးဆိုတော့ပြောလို့မရဘူးဈေးကွက်လော်ပကြီးအုပ်တာကိုကာကွယ်တဲ့ဥပဒေမရှိသေးတဲ့အတွက်ဈေးနှုန်းချပြီးတော့ရောင်းတဲ့သတင်းစာနော်နဲ့ဈေးနှုန်းမချဘဲနဲ့ production cost အောက်မှာအရှုံးခံပြီးရောင်းပြီးတော့ကြော်ညာမျှော်ဖို့ပြီးအရှုံးခံရောင်းနေတဲ့ပုဂ္ဂလိကသတင်းစာတွေကဘယ်လိုမှရရှိမရတည်နိုင်ဘူးမရတည်နိုင်တဲ့အတွက်အစိုးရကိုယ်တိုင်ကပုဂ္ဂလိကသတင်းစာတွေရက်တီလို့မရအောင်နော်တွယ်ဝိုက်ပြီးတော့ဖိအားပေးနေတယ်လို့ဖြစ်နေတယ်ပေါ့နော်ဒါလည်းလူကြားလို့မကောင်းအစိုးရကရည်ရွယ်သည်ဖြစ်စီမရည်ရွယ်သည်ဖြစ်စီပေါ့နော်ဒီအချက်တွေရှိနေတာပေါ့နော်နော်ပြည်သူ public service media ပြောမယ်ဆိုရင် broadcast media ကိုပြောမှာပုံနှိပ် media အနေနဲ့ public service media မသင့်တော်ဘူးဆိုတာကျွန်တော်တို့အချင်းချင်းအလေးလေးပြောခဲ့တာပေါ့နော်ဒီလက်ရှိအစိုးရအနေနဲ့ဘယ်လိုရက်တီတင်နေဘာလို့တင်နေဆိုတာစဉ်းစားဖို့လိုတယ်ကျွန်တော်တို့အကြံပြုခဲ့ပါတယ် and at least ကနောက်ဆုံးအဆင့်အ ਨੇ ဆုံးအဆင့်ကြေမုံနဲ့မြမအလင်းတန်တူချောင်းခွဲ2ဆောင်တောင်ဒဇောင်နဲ့ပေါင်းအောင်မထုတ်နိုင်သေးဘူးနောက်တစ်ခုကဒီ broadcast media တွေ broadcast media လည်းအခုလက်ရှိဥပဒေအကြမ်းလိုဖြစ်နေတဲ့ law အရဆိုလို့ရှင်တော့ broadcast media တွေရှန်တန်ရက်တီဖို့မလွယ်ဘူးအခု9 line အစ်စ်ချပေးမယ်လို့ပြောတယ်အဲ9 line ကလည်းဥပဒေအတိမပြုတ်ရသေးတဲ့အတွက် MRTV ကရှိတဲ့နော်ငကိုရှိနေတဲ့ line ကိုပြန်ငှားစားတာအဲ့တော့ MRTV ကိုငှားခါပေးရမယ်တခြားနှစ်စင်ကြီးတွေရှိတယ်အဲတခြားဟာတွေပေးစရာတွေအများကြီးအဲ့တော့ပေးစရာများ free to air လွှင့်ရမယ်အရင်ကရှေ့ကပြေးနှင်ပြီးသားမြင်းနှကောင်ရှိတယ်အဲ့မြင်းနှကောင်ကတော့အခွင့်အလမ်းအများကြီးရနေပြီနောက်ကလာရတဲ့လူတွေကတော့ဟိုအင်မတန်ခက်ခဲပင်ပန်းမယ်ဒါဟိုကျွန်တော်တေချာပေါ်ပြောမယ်ရှုံးမယ်ပေါ့နော်